AR တန်းဒေတာကြီးမူဘင်ခိုင်တန်ကြိုင်းနေပြည်သူ့စံရေးဦးစီးဌာနလူမှုခြေပြုဘူဌာန Community Center ခန်းမှာကလေးလူငါးပါးပြောက်ရည်သိပညာပေးတော်ရှိုးအစီအစဉ်ကိုယနေ့မွန်းတဲ့12နာရီချိန်ကကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါကလေးလူငါးပါးပြောက်ရည်သိပညာပေးတော်ရှိုးအစီအစဉ်ကိုမူဘင်ခိုင်တန်ကြိုင်းနေပြည်သူ့စံရေးဦးစီးဌာနမှတော်မြတ်တန်နာအောင်နဲ့ဒေါ်မီသူလူတို့ကယခုလိုပဲပြောကြားသွားပါတယ်ခင်ဗျာ။မင်္ဂလာပါရှင်။မူဘင်ခိုင်ပြန်ကြိုင်းနေပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ကျမတို့မူဘင်ခိုင်ပြန်ကြိုင်းနေပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center အနေနဲ့ပြည်သူများအသိပညာပို့သူတာတို့ဘွားရီအတွက်အစီအစဉ်များဆင်ဆက်မပြတ်တင်ဆက်ပေးလျက်ရှိရာဒီကနေ့မှာတော့ကလေးလူသမားပပျောက်ရေးဆိုင်ရာအသိပညာပေး Talk Show အစီအစဉ်ကိုတင်ဆက်သွားမှာဖြစ်ပါတယ်ရှင်။ကလေးလူသမားဆိုဒီမှာအလုတ်လုတ်ရန်ဥပဒေအရခွင့်ပြုထားသည့်အသက်အရွယ်အောက်ငယ်ရွယ်ချင်းဥပဒေအရခွင့်မပြုထားသည့်အလုတ်အမျိုးအစားဖြစ်နေခြင်းဥပဒေကခွင့်ပြုထားသည့်အသက်အရွယ်ရှိတော်လဲလောက်ကင်ရသည့်အလုတ်အမျိုးအစားကြောင့်တော်၎င်းအလုတ်ချိန်ကြောင့်တော်၎င်းအလုတ်လုတ်ရသည့်ကလေးပညာရေးကိုဒို့မဟုတ်ကိုခန္ဓာဖွံ့ဖြိုးမှုကိုဒို့မဟုတ်စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုကိုထိခိုက်စေခြင်းဖြစ်စေလျင်ထိုအလုတ်ကိုလောက်ကင်နေသောကလေးကိုကလေးလူသမားအဖြစ်မှတ်ယူရမှာဖြစ်ပါတယ်ရှင်ကလေးလူသမားဖြစ်ရတဲ့အကြောင်းရင်းတွေကတော့ဆင်းရဲနှွမ်းပါခြင်းနဲ့မိသားစုဝင်ငွေနှဲပါခြင်းတို့အပြင်မိမိတို့၏သားသမီးများကိုကြောက်အံ့နှံခြင်းမရှိဘဲမိသားစုစားဝတ်နေရေးအဆင်ပြေရေးအတွက်လောက်ခဝင်ငွေရရှိသည့်အလုပ်များလုပ်ကိုင်စေခြင်းကြောင့်ကလေးလူသမားများဖြစ်ပေါ်လာခြင်းဖြစ်ပါတယ်ရှင်။ကျမတို့အနေနဲ့အလုပ်ယုံနဲ့အလုပ်သမားဥပဒေစစ်ဆေးရေးဦးစီးဌာနမှစစ်ဆေးကြီးကြပ်ထားတဲ့1952ခုနှစ်အလုပ်ယုံများအပ်ဥပဒေနဲ့2016ခုနှစ်ဆိုင်များနဲ့အလုပ်ဌာနများဥပဒေများဖြင့်ကလေးလူသမားများအားဥပဒေနဲ့အညီကာကွယ်ပေးထားပြီးဖြစ်ပါတယ်ရှင်။ကလေးလူသမား၏အသက်14နှစ်ပြည့်ပြီပါကဆရာဝန်၏အလုပ်လုပ်ရန်သင့်ရောကြောင့်ဈေးထောက်ခံချက်ဖြင့်အလုပ်လုပ်ကိုင်နိုင်ကြောင်းအသက်16နှစ်ပြည့်ပြီ18နှစ်မပြည့်သေးပါကဆရာဝန်၏ထောက်ခံချက်ဖြင့်လူကြီးလူသားကဲ့သို့အလုပ်လုပ်ကိုင်နိုင်ပါကြောင်းအသက်14နှစ်ပြည့်ပြီ16နှစ်မပြည့်သေးသောကလေးလူသမားများ၏တစ်နှစ်အလုပ်ချိန်ကို4နာရီသာခွင့်ပြုထားကြောင်းညနေ6နာရီမှနံနက်6နာရီချိန်အတွင်းအလုပ်ခိုင်းစေခွင့်မရှိကြောင်းခွင့်ရက်နှင့်အလုပ်ပိတ်ရက်များကိုလူကြီးအလုပ်သမားများကဲ့သို့ခံစားခွင့်ရှိပြီးလုံတက်ခွင့်ရက်နှင့်ဆက်လင်း၍အသက်15နှစ်မပြည့်သေးသောအလုပ်သမားများဖြစ်နေလျင်သက်ဆိုင်ရာပြင်းပြအခကြေးငွေနှင့်ဖြစ်စေလောက်ခငွေဖြစ်ဖြစ်စေလုံတက်ခွင့်ရက်ကို14ရက်တက်ဆက်ထဲခွင့်ပြုရမည်ဖြစ်ကြောင်းတတ်မှတ်ပြဋ္ဌာန်းထားပြီးဖြစ်ပါရဲ့ရှင်။ကလေးအလုပ်သမားများ၏ဘေးအန္တရာယ်ဆိုတာကလေးလူငယ်များရဲ့စံမှန်၏ဘေးအန္တရာယ်ကင်းရှင်းရေးသို့မဟုတ်ကိုကျင့်တရားဆိုင်ရာများကိုထိခိုက်ပျက်စီးစေသည့်သဘောတဘာဝသို့မဟုတ်အခြေအနေရှိတဲ့အလုပ်ကံများကိုဆိုလိုပါတယ်။ပြစ်ဒဏ်များအနေဖြင့်တော့မြန်မာနိုင်ငံတွင်ကလေးလူသမားများသာမကကလေးလူငယ်များအားလုံးရဲ့အရေးကိစ္စများကို2018ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေ၊ရာဇသက်ကြီးဥပဒေ2019ခုနှစ်ကလေးသူငယ်အခွင့်အရေးများဆိုင်ရာဥပဒေ၊လူကုန်ကူးမှုတားဆီးကာကွယ်ရေးဥပဒေနှင့်အလုံးလုံးကနာသောအနှိမ့်ဆုံးအသက်နှင့်ပတ်သက်ပြီး1952ခုနှစ်အလုံးယုံများဥပဒေ2016ခုနှစ်ဆိုင်များနှင့်အလုံးဌာနများဥပဒေအရအကာအကွယ်ပေးထားပါတယ်။ဥပဒေနှင့်မညီပဲကလေးအလုပ်သမားများခိုင်းစေမိလျက်1952ခုနှစ်အလုပ်ယုံများအဥပဒေအရ3လထက်မပိုသောထောင်ဒဏ်ဖြစ်စေ၊စက်သိန်း20အောက်မနည်းသောငွေဒဏ်ဖြစ်စေ၊ဒဏ်နဲ့ရဲလုံးဖြစ်စေကြားခံရမည်ဖြစ်သည်။2016ခုနှစ်ဆိုင်များနှင့်အလုပ်ဌာနများဥပဒေအရ6လထက်မပိုသောထောင်ဒဏ်ဖြစ်စေ၊အနည်းဆုံးစက်သိန်း50မှစက်သိန်း100အထိငွေဒဏ်ဖြစ်စေထောင်ဒဏ်နဲ့ရဲလုံးကြားခံရမည်ဖြစ်ပါသည်။2019ခုနှစ်ကလေးလူငယ်အခွင့်အရေးများဆိုင်ရာဥပဒေအရဘေးအန္တရာယ်ရှိသောအလုပ်ကိုဖြစ်စေ၊ကျန်းမာရေးထိခိုက်စေသောအလုပ်ကိုဖြစ်စေခိုင်းစေပြီးသို့မဟုတ်လောက်ကရန်ခွင့်ပြုခြင်းပြုမှုထင်ရှားခြင်းခံရပါကကလေးသူငယ်အခွင့်အရေးများဆိုင်ရာဥပဒေပုံမှာ103အရာထိုသူကိုအနည်းဆုံး10လမှအများဆုံး9နှစ်အထိထောင်ဒဏ်ချမှတ်ရမည်အပြင်အနည်းဆုံး18သိန်းမှအများဆုံး16သိန်းအထိငွေဒဏ်ချမှတ်ခံရမည်ဖြစ်ပါသည်ဒါကြောင့်ယနေ့ကျင်းပပြုလုပ်တဲ့ကလေးအလုပ်သမားပပျောက်ရေးဆိုင်ရာအသိပညာပေးတော့ရှိုးအစီအစဉ်ကနေကလေးအလုပ်သမားများနဲ့ပတ်သက်၍ဆောင်ရွက်ရှောင်ရွက်အသိပညာပေးအစီအစဉ်ကနေတင်ဆက်လိုက်ပါရရှင်ကျေးဇူးတင်ပါတယ်